Loka hidaya tanda loka di ajo siwa aloma
Dio che era riosa a terzi per prima. Mi dati madri da dentro a me sogni di tu. C'è lì già vuoi fare per tu, non credo, pure tu. Crono via di ieri da gioco, anno via di cibi. Che la recenia non versa un mese, la dolce quattro e che maniello. Che dopo andare a te mania, sua io non vea sale. Ma a carri che tutto te guarda, io mi andavo in tutta la cecchia, ma a carri una cecchia di un po'. Tata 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 vini a mia, sua tata di guai. C'è una si qua, non la donna, con buon calore. Ma tra di mia, tu sei non mia pia. Ne voglio di mia, un giorno, mia mano di oggi. Però io giù si cogli lì, a tu per me giù senti per me, c'è ma si vede lì. Ne parla la paglia che dica, ne parla te ne ogni, ne parla a ciò chiudo a cento e lo devo. Está fallando el Senador. Y él le pareció que con esta falla se está. Está fallando el Senador. Está fallando el Senador. Está fallando el Senador. Y además de la lucha, le dije, está fallando. Está fallando. Tengo yo le he hecho un sistema. Está fallando. Conettere il Sao, forse da Tappaglia. Conettere gli altri Guru, Guru Tappaglia. Conettere sentire con voi, povera Tappaglia. Quello mangio. Nelle maniere di Ava, Sao Guru, conettere sentire così, Ava da Tappaglia. Chi Tappaglia è? Come ciò più la cittadina, come quale idea di scrivere ciò più la cittadina. Mi chiama Iesi e io. Siamo a dire che la tappaiazza c'è, ha una tappaiazza che c'è, ha una tappaiazza che c'è, ora mia sorella, lei fa una tappaiazza di casa, ti c'è l'uomo e ha pure il nome, mia sorella ha pure il nome di Dio, lei fa una tappaiazza di grano, non viene portare il nome, lì dove c'è, e allora, e lì lì dove era, e dopo lo faccio un po' via, poi lo attivina, ovvio, prima. Ne parla, tappaglia, ne parla, cioè, è più chiudo, per dire, accendo, che lo so. Ora vado a mettere la sedia, c'è un cizio, io so che ha voglio sopparare, soppaglia. Ora vado a dire, c'è un cizio, a fare le sue. Con qualche caso, noi vogliamo soltanto su di un cizio, no? Noi vogliamo c'è, io le vedi, o c'è, la c'è, te c'è, lo so che. Tu va a scendere, con qualche tempo, gli dici, sa Dio, con qualche tu a te, non con qualche tu. Piamo c'è, io, lì, io, lì, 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 e c'è di una gare, o video già somma, di somma già veniva. Ti dia un po' prendi di gare, con lei che c'è di una lì, da somma, o mia in nave, ma mia in nave, sa di nave, con le sciamme in nave, no? E le procure, le l'accendo, lo che gli ha uvi di lei, di lo che non c'è lei, no? Ti che gli ha uvi la luce, cookies of Pooni and motorcycle is a Pooni. No? Elga, do they mark? But okay, let the end. But okay, let the end. Hello, do they hear? Do they get away to Tamalumia? Who need a key of your heart? Now, yes, I'm not going to tell you about a more I come. At least I'm not going to tell you about a more I come. Era,
So why is that an answer? Willing, willing, home, home, they are. The Kapian women, we are home, now a day or so. The problem here, the Roman question, and the problem which is wrong. The Chamber, the Roman, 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 the တခြားဘာသာတွေမှာယုံကြည်နေတဲ့ပုဂ္ဂိုလ်တွေကလူတွေကိုဘုရားသခင်ကအားကြမ်းလိုက်တာဖန်ဆင်းလိုက်တယ်ဘုရားသခင်ကိုချီးညိုပေဘုရားသခင်ရဲ့အမိန့်တော်တန်တာနဲ့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်တွေကနောက်ဆုံးဘုရားသခင်စီစုပြုံရောက်တော့ထာဝရကောင်းကင်ဘုရားဆန်ရမယ်လို့ပြောတယ်နော်တခြားဘာသာတွေဘုရားရဲ့ဟောပြောချက်အရာ အဲ့ဒါကောင်းကင်ဘုံဆိုတာတကယ်တော့ဂျမာကြီးကိုပြောတာပဲဂျမာတွေကလည်းတတ်တော်ပဲတတ်တော်ဆိုသူလည်းသိပါတယ်တနည်းကြတော့သိအဲ့တော့ကောင်းကင်ဘုံကဘုရှင်ကြီးဂျမာကလည်းလို့ပါမှမရှိနော်ကောင်းကင်ဘုံကဘာမှမရှိအဲ့တော့ရှိတာကိုအရှိခဲနေလေးရှိတာမာယာနဲ့နေတဲ့ကုတ္တ အဲ့ဒါနဲ့ကောင်းကင်ဘုံရောက်လို့ရှိရင်တော့ဘောဥပနာမသိလို့ယူဆတယ်ဘယ်တော့မဘောဥပနာမသိဆိုတော့ဒါကလူတွေကကယူဆတာမဟုတ်ဘူးအဲ့ဒီကောင်းကင်ဘုံမှာရှိတဲ့ဇမားတေကလည်းမှားရတဲ့ယူဆရှိတဲ့ဇမားတွေကယူဆတယ်တခါတော့ကောင်းကင်ဘုံမှာတကူကြီးတဲ့ပကဇမားကြီးဆိုတာအားလုံးသိကြတယ်အောင်ရရှိပါတယ်ပက အဲ့ဒီကတည်းကဒီကဒီမဘုံတို့ကလည်းဒီမဘုံတို့ခုဖြစ်တယ်သူရဲ့သူ့ဘုံသေးတာတော့မဟုတ်ဘူးမသိနိုင်တော့သူကအေဒါကချမ်းသာပြီးတော့နေတာကိုဂျမားလေးဆိုတာပြုတ်ကလေးပြောက်သွားပြီးဘွားကလေးပေါ်လာတယ်ဘွားပြောလို့အဲ့တော့တေးရတယ်တတိပဌာနဲ့ငွေရတယ်တတိပဌာနဲ့ပေါ့လူတွေလို့သူဖြစ်ချင်းနေရတာမဟုတ်တော့ မသိဘူးလို့ထင်တယ်ခုနကလည်းငါပဲခုလည်းငါပဲလို့ထင်တော့သူကောင်းရုံမှာဒီဓမ္မတော်မှာလိစ္ဆာသာဝရတို့ဒီခေတ်ကဘာသာကြားတွေယုံတယ်လို့ပဲဓမ္မကြီးကိုယ်တိုင်ကဘကဓမ္မကြီးကိုယ်တိုင်သူတို့ယုံတယ်အဲ့တော့ဒေသဗျာကဒီလိုမှားရတဲ့အတွေးရှိနေတဲ့ဘကဓမ္မကြီးအမှန်တရားရလို့ဆိုရင် ลูกเกียรติเนี่ยจะมาดีกว่าตัวชั่วละมาสิทธิ์กับกรรมนั้นหลุดออกสิทธิ์เนี่ยเป็นอย่างนี้เนี่ยจั่วละสิครับที่ลูกเกียรติมาผุกขึ้นเนี่ยเปี่ยวตัวไปเป็นบ้าเป็นมาบ้ากันเนี่ยปอตัวได้อเนกทางจั่วยาวเลยตายแล้วแล้วก็มาเนี่ยเนี่ยครับเนี่ยเสร็จแล้วจะโจเลยโจนี้ก็ดูบาเยอะเลยนะสิเนาะตัวโจสุดแล้วจะเลิกอ่ะตั๋วกระตัน ပါကတ္တဆိုတာကောင်းလာခြင်းအင်္ဂလိပ်လိုဝတ်ကန်းနဲ့တူတယ်ပေါ့နော်ကောင်းလာခြင်းပါလားယေရှုရဲ့ဒီလိုနဲ့ကြွလာတာသူဝါတာလေတိုက်လိုက်တဲ့ကျိုးဆိုတဲ့တရုတ်ကျိုးဆိုရင်ဘုရားပါပြောလို့ဒီပုံကြီးကလိစ္ဆာသာဝရဘုံကြီးပဲတော့ပါပြောင်းလဲသေဆုံးမှုရှိဘူးဒီပုံရောက်လာတာဒါကကောင်းတယ်ဆိုတော့ယေရှုရဲ့ပါမိတ်နဲ့ဟောကတ္တမကြီးက အမောင်းနဲ့ရောက်နေတာဘုရားဆိုတဲ့အမောင်းနဲ့ရောက်ကိုသေးရမှာတော့မသေးဘူးလို့ဒီလိုယူဆတယ်ဒီလိုမြတ်စွာဘုရားကမိန့်ကြားပြီးတော့သူကဘယ်သူ့တွေကြောင့်ဒီမြတ်ဘုရားရောက်နေဘယ်တော့မှသေးလာနဲ့နောက်ဘယ်တော့သေလဲဆိုတာတွေကအသေးစိတ်ပြောပြတယ်သူလည်းအစားလည်းရှိတဲ့ပုဂ္ဂိုလ်ဆိုတော့ဘုရားဟောတာတွေကအကုန်မှန်းနေတော့နောက်ဆုံးမှာသူ့မှန်းနေတဲ့အယူတစ်ခုစွန့်လိုက်တယ် တကယ်တော့ဘယ်သူကမှအားလဲလဲမဟုတ်ဘူးဘဝတစ်ခုဆိုတာဟာကြည့်ဘယ်သူမပြုတ်မပြုတ်ဘူးလို့ဆိုတဲ့အတိုင်းယေရှုဗျာဟောတာတို့တယ်တွေဘုရားသတ္တဝါတွေအဖြစ်လို့ဖြစ်လာတာတည်းတတ္တဝါတွေနဲ့ဘုံဘဝကိုရတာဘယ်သူကြောင့်ဖြစ်တာလဲလို့ဆိုရင် ယေရှုဗျာကပရိသတ်တို့ဥပမာရှင်းရှင်းလေးပြောတာပဲ
နောက်တစ်ခါဘုရားဆက်ကြပါလေရှင်းရှင်းနဲ့ဟောတာလေရာရန်တဏ္ဏပုဏ္ဏဘဝိကတွေ့တာလေဆိုရင်တဏ္ဏဟာဘဝတစ်ခုဖြစ်စီတယ်ဒီဟောတာဟောတဏ္ဏပစ္စယဥပါဒနာဥပါဒနာပစ္စယဘဝလို့ပြိဿတ်ဥပါဒနာတည်းလို့ဟောတာအဲ့တော့ကံနဲ့ကိလေသာကံတရားနဲ့ကိလေသာတရားပေါင်းဆက်ပြီးတော့ဘဝတစ်ခုဖြစ်နေတယ်လို့ဆိုတာကိုပြောဆောင်ပြဟောတာဒီမှာဘုရားတစ်ခင်ခံတယ်လို့ဖြစ်တယ်ဆိုတာမဟုတ်ဘူးလို့ဆိုတော့သူဆိုင်ရာဆိုင်ရာအကြောင်းတရားတွေကြောင့်ဖြစ်တာအဲ့ဒီဆိုင်ရာဆိုင်ရာအကြောင်းတရားတွေကိုဒီတိုင်းထားလိုက်တယ်ဆိုလို့ရှိရင်ဆက်လက်ပြီးတော့ဘဝကြီးတစ်ခုလုံးဘဝတစ်ခုကနေဘဝတစ်ခုဘဝတစ်ခုကနေဘဝတစ်ခုတန်လျာကြီးတဲ့မှာဖြစ်လိုက်နာလိုက်ကိုလိုက်တေးလိုက်တော့မွေးလိုက်ကိုလိုက်တေးလိုက်ဆိုဆက်ဆက်ပါပြန်တန်လျာရဲ့မှာဘဝနေတာထွက်လာဆိုတာရှိတယ်သာဝရအရှင်သခင်ကြီးကိုလောက်ပဲတန်တာတန်တာသာဝရအရှင်သခင်ကြီးကိုယ်တိုင်ကိုပါတဲ့ဖို့မယ်နာမတည်းဒီ life span လို့ခေါ်တဲ့ဘဝရဲ့တက်တမ်းမှာအရှိအကျပွားတေမာတော့ပြန်ပါစေမတည်တဲ့တရားဆိုရှိကိုရှိလောကကြီးမှာမတည်တဲ့တရားဆိုမရှိမတည်တဲ့တရားမရှိတယ်လို့မြဲတဲ့သင်္ခါရတရားဆိုရှိရသတရားကိုယ်တိုင်ကထုတ်တယ်ခုမှာဟောတာညမုံလေးတော့တေခါရတရားကိုမြဲတယ်ဆိုတာအရှိဘူးလေအကယ်၍ညမုံပပတာလောက်ကိုမြဲတယ်ဆိုရင်တော့ပါပဲမဲ့ရှင်ပါအကျင့်တယ်အကျင့်တယ်လို့ဘူးလေမြဲတယ်ဆိုတာရှင်းတယ်အကျင့်တယ်လို့တရားကျင့်ရတာမမြဲလို့ကျင့်ရတာလို့ရသတရားကိုဟောတာမမြဲတော့ဒီမမြဲတဲ့အရာတွေကလွတ်သွားမှာရဲတယ်ဆိုတာဖြစ်မှာပေါ့ဒါကြောင့်ဒီမမြဲတဲ့အခြေအနေခပ်ပေါက်ရသွားဖို့ဆိုတရားကျင့်တယ်ခပ်ပေါက်ကျင့်တယ်ဘူးဆိုတဲ့ဒါကြောင့်တရားကျင့်ရတယ်ဒီလိုခေါ်တာနော်အဲ့တော့ဘုရားဗလာတဲ့သူတော်စင်ကြီးတွေလည်းကကံရဲ့နော်ကိလေသာရဲ့ဒီနှစ်ခုကိုလို့တဲ့ကံတရားတွေစိတ်ဆောင်းအောင်တွန်းအားတယ်မပြောပြောအောင်တွန်းပေးတဲ့ပစီနာနော်မလုပ်လို့အောင်တွန်းပေးတဲ့ကာယကစိတ်ထဲကမတွေးတွေးအောင်တွန်းပေးတဲ့မလို့လားအဲ့ဒီတွန်းအားတွေကံဖြစ်တာကံဖြစ်လာတဲ့ဒီတွန်းအားတွေဆက်တက်ပြီးခိလေသာနဲ့ပေါင်းပြီးတော့ဘဝတစ်ခုဖြစ်စေတာဒါကြောင့်မလို့အကယ်၍သာခံနေလိုက်တယ်ဆိုလို့ရှိရင်လူတွေကတဏှာနဲ့ဆက်လာမှာမဟုတ်ပုံတူနဲ့ตบุเสียอ่ะทุบได้เลยปุ๊บแล้วตะคูเนี่ยคอมบิเนชั่นเนี่ยเนาะอกูอ่ะไอ้ลูกอ่ะไม่เข้าล่ะเตียวเนี่ยเตียวไม่ถูกเลยมีตาสุดเลยมาตามนี้ก็บอกมาแล้วแต่มันเตียวเนี่ยเตียวไม่ถูกแกอเปลี่ยนก็ถูกเอาลงค่ะไม่ซ้ําอี้จี้เนี่ยเฉ็ดนี่ถูกล่ะแล้วฉันไม่ถูกอี้จี้เนี่ยเฉ็ดนี่สิทธิ์นี่สิทธิ์ขาไม่ถูกอตวยขอไม่ถูกอติยันเนี่ยไม่ถูกทําไมล่ะกว่าမိသားစုထဲမှာညီကောင်မတော်တဲ့ခပ်ပေါက်တယ်မှာမတူလာပါလားအဲ့လိုအတူညီမှုတွေရဲ့နောက်ွယ်မှာဘယ်လိုရှိဆိုတော့သူတို့အဖြေဆိုရင်တော့ဘုရားတစ်ခင်ရှိတယ်တော့ဘုရားဘာသာရဲ့အဖြေကတော့ခလုတ်တဲ့ကံတွေရှိတယ်မတူတာတွေတွေးပြီးမတူတာတွေလောက်ခဲ့တဲ့အတွက်ကြောင့်မတူတဲ့စိတ်တွေသဘောထားတွေကြောင့်မတူတဲ့ရုပ်တွေတဏ္ဍာန်တွေဖြစ်တာအဲ့တော့တာဝန်ချက်ကတူညီမှုဆိုတဲ့အကြောင်းအားလည်းပဲတာဝန်ကျင်တူနေလို့မိဘတူလို့တူတာလေးရရှိတော့တယ်ကတရားဆိုတဲ့နောက်ပိုင်းကခက်လေးတွေရတရားရှိတော့ကြောင့်မတူညီမှုတွေကအပင်းကြရညာရှိတာဒီလိုဆိုတာအဲ့တော့ဘုရားဘာသာတရားကံကံရဲ့အကျိုးဘုရားအဆုံးပါတယ်ယုံကြည်ပြီးတော့ဒီကံတရားကြီးမသိဘူးအဝိဇ္ဇာပြတ်တာမှုတဏ္ဏအဲ့ဒီကံတရားရဲ့အဝိဇ္ဇာရဲ့တဏှာရဲ့ဆိုပါလို့ဒီကိလေသာတွေနဲ့ကံနဲ့ပေါင်းဆက်ပြီးတော့ဘဝတစ်ခုထုတ်လုပ်နေတာ။အဲ့ဒီကံနဲ့ကိလေသာဆိုတာဘယ်မှာရှိရလဲ။အတီးဒီတော့ဘုဒ္ဓဘာသာဖြစ်တယ်။ဒါကြောင့်မို့ကိုယ်ကသဘာဝတရားဆိုကိုယ်နဲ့ဆိုင်။ဒီဘဝမှာလာပြီးတော့ဆုံးနေကြတယ်တပည့်တွေတပည့်တွေလည်းပါလာပြီးတော့ဒီသားစုတွေမှာလာဆုံးတာလို့ဆိုပေမဲ့ကိုယ်ကူလာကြတာ
ွားပွဲပဲဖြစ်ပြီ။နော်တနေ့ရလဲမှာယထာသတိပေါ်မှာစီးရတယ်လို့ဝင်ရောက်တဲ့အခါတူလေးပဲလာတာ။နှစ်ယောက်ဦးလာတာပေါ့ခုမွာယူရတယ်။သူကလူလာတာအတိုင်းပဲပြီးတော့သွားကြတော့ဆိုသွားတာမဟုတ်ဘူး။အဲ့တော့ကိုယ်ကံနဲ့ကိုလာကြတယ်။ကိုယ်ကံနဲ့ကိုလာပြီးတော့ဘဝတခုရပြီတဲ့အခါပုံမင်းရဲ့ယောက်ျားနောက်ဆုံးတည်သွားတဲ့အခါကျတော့ကိုယ့်ကိုယ်တည်သွားကြတယ်။အဲ့တော့တောက်ပြန်တော့ဘယ်လိုရှိနေရောဘုဒ္ဓနာမရှိတဲ့ကံနဲ့ကိလေသာပဲ။အဲ့တော့ကံကိလေသာရဲ့စီမံတဲ့အတိုင်းဘုန်းကြီးတို့ဘဝခရီးကရှောင်းလန်းနေကြရမှာမဆုံးနိုင်တဲ့ဘဝခရီးကရှောင်းလန်းနေရတယ်။ဘယ်ဘယ်ရတဲ့ခေတ္တမှာဝင်ပြီးတော့ကိလေသာတာမဟုတ်ဘူး။မကဲကဲနိုင်တဲ့ကိလေသာလို့ပြောရင်အလေအညာရတာဖြစ်တယ်ပေါ့။တခြားအရေးအသာထားကဲခြင်းလို့ရှိရင်ပစ္စုပန်မှာစီဝါရေးအဆင်မပြေဘူးကဲတာပါ။ကျမ်းစာရဲ့အခြေအနေကိုကဲတာဒီဘဝမှာအခြေအနေမတလို့ဆိုရင်ကဲတာပါလေကဲလို့လားကိုယ်ပဲလည်းလူလည်းမကဲဘူးမကိုယ်ပဲလည်းလူကိုလည်းမကဲဘူးဘာမှမထူးတော့ကိုယ်ပဲလည်းလူလည်းသိချင်းကြတော့သိတာအဲ့တော့ဘာကိုယ်ပဲကဲတယ်လို့ဆိုတာဒီဘဝမှာတော့မကဲတာသိချာဒီဘဝမကဲတာသိချာတော့နောက်ဘဝကဲတယ်လို့ပြောတယ်မြက်ခိုင်းတယ်လို့ထားတာနော်ဒီဘဝတော့မကယ်နိုင်တဲ့နောက်ဘဝသာထားလက်ရှိဘဝကယ်နိုင်မှာနောက်ဘဝကယ်မယ်ဆိုတာယုံကြည်ရတာပေါ့အဲ့တော့အပျော့သက်သက်တွေဖြစ်တယ်သို့တော့ဒီအပျော့သက်သက်ကိုပဲအသိဉာဏ်ကယ်မယ်ဆိုတာယုံကြည်ပြီးတော့နေရတာကအများကြီးရှိတယ်ဆိုတော့အေးဘုရားမြတ်စွာဘုရားရဲ့အဆုံးအမအရာထာဘာဝရမြတ်ဆိုတာမရှိဘူးတော့ပါသူနဲ့တဝါအနေနဲ့တလဝါဖြစ်တယ်နော်သူကလုပ်ပြီးနိုင်တာဘာမှမရှိဘူးကိုယ်ကကိုယ်ကိုယ့်ရဲ့ကံကိုယ့်ရဲ့တဏ္ဍာမှာဖြစ်တဲ့ကိလေသာဒီကံနဲ့ကိလေသာပေါက်ဆက်ပြီးဘဝတစ်ခုထူထောင်နေတာအဲ့တော့မထူထောင်နိုင်အောင်ဒီကံရားနဲ့ကိလေသာကိလေသာတွေကိုဖယ်ရှားလိုက်နိုင်မှဒီကံရားတွေကမလုံနိုင်တော့ဘူးနောက်ဆုံးမှာဒီဒုက္ခကြီးကဆုံးသတ်တော့မှာလို့ဒီလိုမြင်ရတာပေါ့နော်ဒါကဘုရားဗုဒ္ဓရဲ့ယုံကြည်မှုပဲပေါ့ရသဗျာဟောထားတဲ့အမျိုးကြီးပဲအဲ့တော့နိဗ္ဗာန်ဆိုတာဘာဖြစ်လို့တရေတရှိလိုအပ်တယ်လူတိုင်းအတွက်နိဗ္ဗာန်ဆိုတာဘာလို့လိုအပ်တယ်လဲဆိုတော့စဉ်းစားကြည့်ပေါ့ဟိုကလေးလေးလေးသေချာစဉ်းစားကြည့်လို့ရှိရင်နားလည်းနိုင်တယ်ပေါ့တို့ကတကယ်ကြီးဥပမာပဲမအိုလို့မရပါဘူးတရားတော့နော်အခုဆက်နေရဲ့ရှိတဲ့ကလေးကတော့အဲ့နဲ့90ကျော်သူလည်းအိုဖြစ်ပြီပေါ့ဒီလိုပေါ့ဟုတ်လားတော့ဒီလူတိုင်းလူတိုင်းကိုချင်းချင်းကအားမပြောင်းလာနဲ့တေးချင်းချင်းအားဆိုတာနောက်ဆုံးတွေကသူ့မှာမပြောင်းလာနဲ့အဲ့ဒါကြောင့်ဘဝစဉ်းစားကြည့်လိုက်ရစေထက်တဲ့လေးပူလာထက်တဲ့လေးနားနေတာထက်တဲ့လေးတဲ့တေးရနောက်ဆုံးပြန်ပြီးမွေးဖွားပြီးတော့ကိုချင်းချင်းချင်းတေးချင်းနဲ့ပဲဆုံးတာဥမာဒါကြီးကမဆုံးနိုင်တဲ့ခင်းကြီးကိုရှောင်နေတာစက်ကြီးရှောက်ချင်သလားလို့ကိုယ်ကမေးချင်ပြောစရာကောင်းတာတွေမရှိလို့တော့မဟုတ်ဘူးဘဝမှာပြောစရာလေးတွေရှိတာပေါ့ပြောစရာမရှိရင်ဘယ်လိုဘဝမှာပြောမလဲဘဝမှာအထာကပြောစရာဆိုတာရှိပါလေဘဝဒုက္ခဘဝမှာလူကြည့်ရတဲ့အခါတကယ်ကြီးအကောင်းတွေနဲ့ပြောတယ်စီးပွားဥစ္စာတွေတိုးတက်လို့ပြောတယ်ဘိတ်ဆွေတွေငားတယ်နဲ့ပြောတယ်မိသားစုနဲ့ပြောမရှိဘူးရှိတာအဲ့ဒါဘဝရဲ့အတ္တကိုခေါ်တယ်။ဒါဖြင့်ဘဝမှာပျော်စရာကြီးရရှိတာလားလို့ဆိုတော့မဟုတ်ဘူး။အဲ့ဒီဘဝကြီးကမတည်ငြိမ်ဘူး။ပျော်လို့မှအားမရဘူး။သွားပြန်ပြီတရား။ပျော်လို့မှအားမရဘူး။ဟိုသွားပြန်ပြီ။ဟိုရစီရဲတွေ့ရပြန်ပြီ။နာရစီရဲတွေ့ကြပြန်။ကိုမဖြစ်ဖြစ်တာလေးဖြစ်ဖြစ်ကောင်းပေါ်လာဆိုရင်မဖြစ်ခြင်းဘူးဖြစ်မယ်။ဟုတ်။သွားမကျိုးခြင်းဘူးကျိုးမယ်။ရစီမပေါ်ခြင်းဘူးပေါ်မယ်။ခါးကိုင်းနေဘူးကိုင်းလာတယ်ဒါကဘယ်သူကမှလုပ်ပြီးလူရနိုင်တဲ့အနေထားပဲကိုမပိုင်တဲ့အရာတတိကျလို့ရှိရင်သူ့သဘောသူ့ဆောင်ပြီးတော့သွားမှာလို့ပြန်ပေးကြည့်လိုက်တဲ့အခါကျတော့ဘဝကြီးကလိုချင်တဲ့အရာမှကောင်းအောင်ပေါ့ကဲကံနဲ့ဘဝမလိုချင်လို့ရှိရင်ဘဝဘယ်မှာအဆုံးသတ်ရမလဲကောင်းရဲ့ဘဝမှာသွားပြီးအဆုံးသတ်ရမရဘူးလေကောင်းတဲ့ဘဝသတ္တဝါတွေနဲ့
ที่แล้วแต่ตอนนี้อย่างเงี้ยแต่เราเป็นอย่างจีบีโดดองเป็นอย่างมาชิชิตระวาสุลชินเวลาเนี่ยปูเลยเนี่ยตีอะไรกันไปที่เสวยเนี่ยเราไม่รู้นะเรื่องตระวาชิชิแต่ชีรันตุรันกวนเนี่ยฉันอะไรเนี่ยอะไรเนี่ยกวนเนี่ยเนาะทำไปก่อนเราสมัครที่สมัครมาสมัครเนื้อสาวยาดีตัวเนี่ยก็พอรับสรันติปัจจุบันมารุนันเทวธรรมาริอามิโนนอกจากนี้ที่เงเรดูเรติยาวิจิเนดูเรติยานอกจากนั้นผู้มีมีก็เตจาราจิเนเรติยาเรื่องที่เป็นในการงานมาดีเรื่องที่เรื่องที่เพราะในชั้นอะไรจะเป็นในเรื่องมาดีเรื่องที่นอกจากนั้นที่ทำมาเอรมาดีเรื่องที่มีอยู่ตอนนี้ขบามาชาลุยามะมาดีเรื่องในงานตอนนี้ชาลุยามุมาดีเรื่องขบามาชาลุยชาลุยามุเลยเออชาลุไม่ยากเลยใช่ไหมที่ขณะขณะตีเราอยู่มาตีเจ้าหนูมวยไทยโบราณตีไทยสุดาทำไมจำมาเสียจะเสียก่อนเองถ้าอยู่ยากเช่นนี้ส่วนเป็นมาเยอะเลยนะส่วนในยังไม่พอเออในวันเดียวเช่นที่หายเยอะเลยอ่ะคุณถ้าจะว่าในวันส่วนดูแลเป็นดูแลดีที่เกิดขึ้นด้วยเพราะว่าที่อ่ะที่ทีเนี่ยมันก็ดีแต่ชอบจิตนั้นเสียที่มันก็เสียเสียที่ป่าเออเพราะว่าที่อ่ะถ้าเช่นมาเนี่ยส่วนมาเราลูกเจเนสุเรตันนาคุเป็นเพศชายเอริตันนาคุเป็นเพศชายเจนุเวยะสัตยาเนปานะตัตตาญาปฏิกรามาเนปันโกเนปันโกจูบิวเมจเจนเซนเดคุเป็นรูปสุအများကြီးရဲ့ဇာတ်လမ်းလေးပြောမယ်ဆိုရင်ဒီပဒနာချက်ချင်းဖြစ်တာပါပဲဒီတော့တန်ပါပဲရသော်ကဒါလေးပဲပေါ်တယ်ဒီလမ်းလာလဲလို့တခြားချက်လာတဲ့အလားမရှိပါဘူးအလုံးနိဗ္ဗာန်ကိုသွားပြီးဒီလမ်းနဲ့ချက်သို့တော့နိဗ္ဗာန်ဘာကြောင့်လိုအပ်တာလဲလို့ဆိုရင်ခန္ဓာလေးဝေးရတယ်ခန္ဓာလေးကိုရတယ်ခန္ဓာလေးသိရတယ်ဆိုတဲ့စိတ်ပြည့်စရာတော့လေဘဝဒုက္ခတွေကလွတ်ဖို့အဲ့ဒီနိဗ္ဗာန်မရမချင်း32ခုထဲမှာပူဇင်းလာရင်တိတ်ချင်းခဲလို့တဲ့တရားဆိုတာဘယ်မှာမှမရှိဘူးဒီလိုဆိုနော်အဲ့တော့ရသော်ရဲ့နိဗ္ဗာန်တတ်ပါရဲ့ပဋိပါဒီသုတ်တံကိုခေါ်ရဲ့အာနဲ့ချက်ချီခေါ်တယ်နိဗ္ဗာန်တတ်ပါရဲ့ဘောဘိက္ခဝေပဋိပါဒီသစ္စာမီဒါကိုဒီစက္ကလုံးကတရားခေါ်တယ်တော့မစလို့ဘိက္ခူရိစ္ဆာယံနိဗ္ဗာန်တပ္ပယံနိဗ္ဗာန်ကိုအကျိုးပြုတဲ့နိဗ္ဗာန်ကိုအကျိုးဖြစ်စေတဲ့နိဗ္ဗာန်နဲ့နှယောပတ်တဲ့ပဋိပဒံအချက်အလက်ကိုသိတာမျိုးမှာဟောပြောနေတယ်။ဘုရားယဟပရိတ်ကနိဗ္ဗာန်တပ္ပယံပဋိပဒံဆိုဟောတယ်။နိဗ္ဗာန်တပ္ပယံနိဗ္ဗာန်နဲ့တိုက်မြော်ပြီးနိဗ္ဗာန်ကိုအကျိုးဖြစ်စေတဲ့ပဋိပဒံအချက်တရားကိုဝတ်တယ်ကောအဘိဓိတံမိသာဟောမယ်တန်တို့ကဟောမယ်နိဗ္ဗာန်တပ်ပါရဲ့ပဋိပဒတရားကိုတာဓုကံကောဆိုသူ့နာထနားဆိုင်ပြီးတော့ထောင်ရမလတိကရောထစိတ်ထဲမှာနှလုံးသွေးထားတာဘုရားတရားဟောတဲ့တရားဟောတဲ့ဘာဖြစ်လို့လို့ဆိုနားဆိုင်ထောင်ဖို့နဲ့စိတ်ထဲမှာနှလုံးသွေးတတ်ဖို့အရေးကြီးတယ်ဟောဘုရားရဲ့ဒီနာမည်ဆိုလို့ရှိရင်ဒီအနှစ်သာရတွေလွတ်သွားတယ်။ဒါကြောင့်နားထောင်တဲ့အခါကောင်းကောင်းကြီးနားထောင်။ကောင်းကောင်းကြီးစိတ်ဆိုင်တာမနတိကပါ attention လို့ခေါ်တယ်။နော် attention ဆိုတာ attention ဆိုတဲ့ဒီနှလုံးသားမှုကဘလောက်အရေးကြီးလို့လေ့ကျင့်ဆင်းရဲတဲ့လူတွေကြားလိုက်တယ်နော်။ May I have your attention please ဆိုတာအဲ့ဒါသူပြောတဲ့ကောင်တင်းရှင်းလောက်ပါလို့ဆိုတာဒီဒေဝေတွေကအတင်းကြောင့်ဟောတာအတင်းရှင်းမရှိရင်ပြလိုက်တော့မဟုတ်ဘူးဒါကြောင့်တင်းရှင်းကိုမနတိကလို့ခေါ်တယ်စိတ်ထဲမှာနှလုံးသွင်းထားအဲ့ဒါကြောင့်နှလုံးသွင်းပါလို့ဆက်ဆံကြတာဒီလိုပြောဒီလိုဟောတာဘာသိတာလဲငါဘုရားရှင်းလဲဟောပြောပေးမယ်ဒီသတ္တန်လေးဘုံဆိုတော့ဒီလိုပဲစတင်ပြီးတော့ထားအဲ့ဒါတော့ဒီနိ
vipassana tappa ya patipanna so tacha phaw de vipassana tiya lo le paw na so vipassana chet sin lo paw de eh vipassana tiya a thu lo shin yin tacho a me ya a chi wa ma lo a lo vipassana chi wa ma lo ko ma a chi yo lo chi lai paw ko ma chin chin cha cha chi ni la chi tari ha chi paw ko ma ma chi yo nyet si chi ရရှိရောရရအာယုန်ရောမရှိဘူးရှိပရမရှိတာကိုအရင်စဉ်းစားတို့ကရရှိရှိရရှိရောရရှိတယ်မှာလားမြင်တဲ့အစင်အာယုန်တော့မရှိဘူးရှိတယ်အဲ့ဒီရရှိတဲ့အစင်အာယုန်ဆုံးလိုက်တဲ့အခါမှာမြင်မှန်းသိလိုက်တဲ့စိတ်မြင်သိစိတ်ဆိုတာအယုန်ရှိတယ်ရှိတယ်အဲ့ဒီလိုဆုံးသိတဲ့အခါအာယုန်နဲ့စိတ်နဲ့ပေါင်းစပ်သေးတယ် เนี่ยนี่ใส่มาป้าละพัตตาสุดสัตว์หมู่นี้ก็ไม่ใช่หรอกใช่ครับใช่พัตตาสัตว์ไปได้แต่คําเดียวฉันน่ะได้เสียได้ฉันน่ะได้ไม่เสียได้ไม่ปุ๊สุดคันธ์5เจ็ดนี้ปุ๊ล่ะไอ้คันธ์5เจ็ดก็ไม่ใช่หรอกใช่ครับอ๋อใช่แหละครับเนี่ยไล่ได้ไข่นี้มาเตียะก็ไม่รู้อยากมาสงาไม่อยาก อาชีวะมาโลอาชีวะมาโลเมย์ครับผิดปกติเลยตริยาดูได้ญัสสิชีตริยาจิตดูได้ตติมทาတော့ตติมโหคูมเมย์ဆိုတာဘယ်လောက်ကြီးကြီးမြင်မှတ်မြင်ပါလေအဲ့တော့မြင်အောင်ตริยาဟုတ်လို့ရတယ်ဟုတ်ကဲကိုမျက်စိလေးဖွင့်လို့မြင်ရအာရုံလေးကိုမြင်လိုက်ပြီဆိုတော့ဟောမျက်စိကတစ်ခုပါလားမျက်စိလေးလားမြင်တဲ့အရှင်းအာရုံကတစ်ခုပါလား အော်မြန်မှန်းသိလိုက်တဲ့စိတ်ကလေးကပေါ်လာတာ။အော်ဒီတော့ဆိုလိုက်တဲ့အခါအာယုန်နဲ့ဆက်သွယ်ပြီးတဲ့ဖတ်တာဆိုတာပေါ်လာတာပေါ့။ထိပ်နော်။ဖတ်တာဆိုတဲ့ခန့်ခုလေးကိုခေါ်တာဆက်သွယ်ပြီးမှုလေးခေါ်။ဖတ်တာရဲ့ဘောကိုသိရလို့ရှိရင်ဆက်သွယ်တယ်ဆိုတာဘယ်လိုဆက်သွယ်တယ်လို့သိချင်လို့ရှိရင်လူတယောက်ဖြစ်ကိုရှိတော့လူတယောက်ကကိုရှိမှာတန်မြာလေးကိုစီးလို့ပြီးလို့စားလို့ရှိရ
Tại vì chúng ta là chết. Không được. Thế là hạ trọng sinh là hình thức áp tạng. Thế là áp tạng trọng sinh còn là người đàn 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 ấy như thế này bắt đầu đi rồi, thế anh làm được chưa được đâu đấy, nào này bắt đầu đi rồi, chưa làm được, thế anh làm được khó thôi chứ, bây giờ khó thôi này, nào chi vậy, làm chi vậy, cha đi xây chi vậy, cha đi xây để thế nào đấy, thằng ta xây để xây được không chi vậy, quỷ nhà xây để thằng ta không chi, ô cô cha cha để xây nào đấy rồi, chỉ là để, suy nghĩ đấy, ta nhìn rồi thì chạy được, đó. ทุกขะระสะนานาเวนิมันจังเอ๊ะไอ้เนี่ยเนี่ยมาอยู่เนี่ยนะอันนั้นเนี่ยประเด็นน่ะรู้สึกนะข้อเนี่ยอํานาจเนี่ยนะลิเสยเนี่ยที่อยู่ในทัตตะเนี่ยขันธ์เนี่ยรู้เนี่ยมาอยู่ทําไมกระทั่งถึงเรียนในเส้นเนี่ยแต่เส้นเนี่ยเนี่ยเส้นเนี่ยเนี่ยอย่างนี้เนี่ยนะแม้จะอย่างนี้จะนะข้อเนี่ยนะเนี่ย เนี่ยอะไรเนี่ยอะไรที่ขนาดโดดเนี่ยที่อยู่ที่สิ่งเนี่ยจะคุยอะไรที่เนี่ยเนี่ยอะไรรู้บ้างบ้างมันเช่นอะไรเนาะเออแล้วนั่นเนี่ยประเด็นเนี่ยมาดูนักเข้าเนี่ยประเด็นอะไรรู้สิ่งเนี่ยมาดูเนี่ยในยานเนี่ยประเด็นอะไรครับในยานที่เนี่ยในยานที่เนี่ยในยานที่สิ่งที่เนี่ยอะไรที่เนี่ยคุยอะไรนะสิ่งมาดูอ๋อ ကိုယ်နဲ့ပတ်သက်တာလည်းကာယပတ္တာရှိတယ်အထီးတွေအာယုရှိတယ်ထီးတွေစိတ်ရှိတယ်ပတ္တာရှိတယ်ဝေဒနာရှိတယ်နာမ်ရောနောက်ကြံသေးတဲ့စိတ်နဲ့တခါလာတယ်လည်းစိတ်ရှိတယ်အာယုနဲ့တွေ့တယ်တိတယ်စိတ်ပေါ်တယ်ဟောသဘာရှိတယ်ဝေဒနာရှိတယ်ဟောသူ့လည်းနာမ်ရောတယ်ဒီလိုဒါစိတ်နာတာလည်းကိုယ်ဆိုတာမပါဘဲနဲ့စိတ်ကတတ်တတ်တွေ့တဲ့အခါအဲ့လိုဖြစ်တယ်ဟောအဲ့ဒီမှာလည်းဒီလိုပ
ီတရားနာခြင်းမှာဘယ်တရားမှာရဲတာဆိုတာမရှိဘူးအာရုံအနိစ္စပဲအနိစ္စဖြစ်လို့စိတ်ရစေအောင်ကောင်းတဲ့ဒုက္ခပဲဒီဒုက္ခကြီးကိုဘာမှမတတ်နိုင်ဘူးအနတ္တပဲကိုယ်ဆန္ဒနဲ့မဟုတ်ဘူးအနတ္တပဲဒီလိုသက်သာတာကရှုပါလားအဲ့ဒီလိုဝိပဿနာနဲ့ရှုနိုင်ပြီဆိုလို့ရှိရင်ဒီဝိပဿနာဉာဏ်လေးကအစစ်စစ်တက်လာပြီသင်္ခါရတရားတွေပေါ်မှာညီငွေသင်္ခါရတရားတွေပေါ်မှာညီငွေတဲ့အခါသင်္ခါရတွေအကုန်ဆုံးရနိဗ္ဗာန်ဆိုတာတွေ့နိဗ္ဗာန်တွေ့လိုက်တာလည်းတကယ်လေကိုယ်တန်မှာတွေ့တာဖို့ဆိုတာဒီစားကစားပေါ်တာနိဗ္ဗာန်မြင်လိုက်တာတွေ့တာဖို့လုံးဝလက်ချမရှိတာကုန်သွားအမှန်တည်းကိုအဝိဇ္ဇာဆိုတာလက်ချမရှိကုန်သွားဆုံးတာကဝိပဿနာရှုတာနဲ့ပရိသတ်ကရှိပါမယ်အဓိကသမာဓိတိရဲ့သမာသင်္ကပ္ပရဲ့သမာဝါယမသမာတတိသမာသမာဓိဒီ၅မျိုးတွေတိလအခြေခံပြီးတော့အဲဒီ၅မျိုးနဲ့ရှုလိုက်တာမိတ်ကူးကလည်းဒီ၅မျိုးတွေဒီ၅မျိုးကသမာဝါသမာဝါကသမာအာဇီဝကိုထည့်ပြီးတော့ပြောတဲ့အခါကျတော့၈မျိုးပေါ့မိတ်ဆိုတာဒီ၈မျိုးကိုခေါ်တာနော်တခြားအားကိုခေါ်တာပေါ့ဒီ၈မျိုးကတဏှီရဲ့အလုံးစုံလိုက်တယ်နိဗ္ဗာန်ကိုမြင်တွေ့သွားနိဗ္ဗာန်ကိုမြင်တွေ့သွားဆိုတော့နောက်ဆုံးမှာကိလေသာတွေနိဗ္ဗာန်ကိုမြင်လိုက်တာနဲ့တည်းနဲ့ကိလေသာတွေကိုဖယ်ရှားပြီးမဲ့လေးတာပုံလေးတာနော်မဲ့လေးတာပုံလေးတာပေါ်လာပြီးနိဗ္ဗာန်ကိုအယုပြုပြီးဒီလိုရပါတယ်ဒါကြောင့်ဒီဝိပဿနာချက်စဉ်ရသော်ကနိဗ္ဗာန်တပ်ပါပဋိပဒါလို့ဒီလိုပြောတာနော်အဲ့တော့ဒုက္ခသစ္စာရဲ့ပြည်ရတဲ့အိဆာဒုက္ခကိုမြင်လာပြီဆိုလို့ရှိရင်အဲ့ဒီမမြင်လို့ကိုယ်အဆုံးမရတဲ့ဟာကိုလူတွေကဘယ်လိုသိနေကြတော့ဆိုတာလို့ထင်တယ်ငါဟာလို့ထင်တယ်နော်ငါရဲ့အတ္တလို့ထင်နေကြတာပေါ့လားအဲ့ဒီအထင်တွေကိုလည်းပဲဖယ်ရှားနိုင်မှန်ကန်တဲ့ဉာဏ်အမြင်နဲ့သိသွားတယ်နေတံမမငါမဟုတ်ဘူးနေတော့အမတ်တည်းငါလည်းမဟုတ်ဘူးနာမည်တော့အတ္တငါရဲ့သာသနာအတိုင်းဖြစ်နိုင်တဲ့အတ္တဆိုတာမဟုတ်ဘူးလို့ဒီရှင်းရှင်းလေးယထာဝတ္တံသာမပညာနဲ့ဆက်ထပ်ပါဝိပဿနာဉာဏ်နဲ့ခုလိုရှုမြင်သုံးသပ်သွားနိုင်ပြီဆိုရင်မဖြစ်ဘူး။မျက်စိနဲ့ပတ်သက်ပြီးတော့မျက်စိပေါ်ညီငွေသွားတဲ့အစဲအာယုံပေါ်ညီငွေတဲ့တွေ့တာလည်းကာယဉာဏ်ဆောင်တွေ့တော့မြင်သိစိတ်ပေါ်မှာလည်းညီငွေသွားတယ်။မြင်သိစိတ်နဲ့ဆက်ပြီးတော့ဖြစ်လာတဲ့အတ္တပေါ်မှာလည်းညီငွေသွားတယ်ဝိရဏဘာလဲညီငွေသွားတယ်ဆိုသူတွေ့ကြတဲ့ခုမှရှာတွေ့တော့အဲ့ဒီအတွေ့ပြုတ်သွားတာကနိဗ္ဗာန်ရောက်တဲ့ပေါ့ဒီလိုဆိုတော့တယ်နော်အတွေ့ရှိနေပြီတော့ကပါပါလေအဲ့ဒီအတွေ့တွေပြောက်သွားခါကြောင့်ပြောဆောင်ပြန်နိဗ္ဗာန်ကသဗ္ဗယပဋိက္ခာဆိုဒီတုတ်လေးတော့မှာဒီတိုင်းဟောတာဖြစ်ပါတယ်ရဟန်းတော်တွေကိုပြောဆောင်ပြန်စတုဒ္ဓပုဒ်တာမျက်စိကမြဲသလားမမြဲဘူးလားဆိုတဲ့မေးခွန်းကိုမေးတယ်။မေးတော့မမြဲပါဘူး။အဲ့ဒီမမြဲတဲ့မျက်စိကိုဒုက္ခလို့ခေါ်မလားဒုက္ခလို့ခေါ်မလားလို့ဆိုဒုက္ခလို့ခေါ်ရမှာပေါ့။အဲ့ဒီမမြဲဘူးဆင်းရဲတယ်ဆိုတဲ့ဟာငါ့ဟာဟုတ်ပါမလားဆိုတော့ဟုတ်ပါဘူး။ရှင်းရှင်းဝိပဿနာဉာဏ်နဲ့မြင်သွားပြီဆိုလို့ရှိရင်နိဗ္ဗာန်ကိုမြင်မောက်ပြီ။ချက်ပါဘူး။ဒါကြောင့်နိဗ္ဗာန်သဘောပဋိပဒါဆိုတာဒီဝိပဿနာဖြစ်စေရှုရမယ့်တရားတွေကကိုယ်ခန္ဓာပုံမှာရှိတယ်။ ద్వార 6ပါးမှာတစ်ပါးတစ်ပါးမှာတရားတစ်ခု6တူဆိုတော့တရားတော့ဘလောက်ရှိတယ်။ဒါကိုရှုနေပါ။နိဗ္ဗာန်ကိုဝိပဿနာရှုရမှာလို့ခေးကြမလို့ဒီဟာကိုရှုပါမယ်။ဒီလိုဆိုတာနော်အဲ့ဒါတွေကတခုခုကိုယ်တိုင်မှာဟောတာကိုရှုကြည့်ခြင်းဖြင့်နိဗ္ဗာန်ဆိုတာမျက်မှောက်ပြုလိုက်တယ်နိဗ္ဗာန်ကိုမျက်မှောက်ပြုပြီဆိုတော့ကကိုချင်းသာတဲ့သိချင်းဆိုတဲ့ဆင်းရဲဒုက္ခတွေကမရောက်နိုင်လေလို့ကိုစီကိုစီဘောချာဘုရားမြတ်စွာဘုရားနိဗ္ဗာန်ကတပါးပဋိပဒါတုတ်လေးတုတ်အချင်းချုပ်နာယူမှတ်သားကြရလို့ရှိရင်အတိတ်ကရာနိဗ္ဗာန်ရောက်ကြောင်းတရားအမှန်ကန်ရရှိချာပြီးတော့နိဗ္ဗာန်ရောက်ခြင်းကြောင့်ကျုပ်အားထုတ်ဖို့နဲ့ရပါစေကုန်သတည်း။ကဲမြတ်ဖို့သတ္တဝါများစွာသတ္တဝါ
ပါဏာယတ္ထတာရောဓမ္မောတရာလောဘဒေါသမောဟစိတ်ကြောင့်ဒီကြောင့်ကြည်အေးတရားစင်ကိုဒီဝိကမဝန္တာရှင်ပြတောက်ကြရနာကြရဘုံတော်ကြောင့်ဝိသတာတိပူဇာမေတ္တာပိရိနာအစိတ်အတ္တပုဇဉ်များတို့သည်တမှုဟတာပိဉ္စဝေတိရေမတင်တကယ်သူကိစ္စင်မြောင်းတင်မရောပယ်ချောက်အကုန်သည်ခေါ်လူစေတမီစေကြပါစေကုန်တည်းအသနာမရအိုခြင်းလည်းကွာနာခြင်းလည်းကင်းသိခြင်းလည်းရှိကြတော့ဒီလိုဘောကိလေသာကိုပုခာတိကိလေသာအစစ်ဖြစ်ပေကြတော့နေလာနာတေယံကိုအိပြုလို့သာရောတရားချင်းချင်းစကောင်းဝိညာဉ်တော်နဲ့ညာလူကြီးယာလူပါရမီအစစ်တဲ့မြင့်တယ်ပလေပုံသေးဆက်ရောက်တော့ဘုရား